မှာရှော့လို့မရဘူးတစက်မှရှော့လို့မရဘူးဆရာဒေးဗစ်လာဘသူဘာပဲပြောပြောတရားဒေးဗစ်လာရဲ့ယုံကြည်မှုနဲ့လူတွေရဲ့အသက်တာကိုဆွဲတင်ဖို့ရန်အတွက်တော့ဘယ်တော့မှရှော့မှာမဟုတ်တသက်လုံးကျွယ်ဝချင်းကြောင်းဟောတဲ့အတွက်ကြောင့်ကျွန်တော်ဝေဖန်ကြတယ်ဒါဆိုရင်သူတို့ဟောတဲ့တရားတွေခရိယန်တွေစင်ရအောင်လုပ်နာလားစင်ရတွင်နစ်အောင်လုပ်တာလားကျွန်တော်မခံနိုင်ဘူးအဲ့ဒါဖခင်ကျွန်တော်တို့ဘာလို့ကောင်းကြီးပေးတာလဲသူများကိုကောင်းကြီးဖြစ်စေဖို့ကျွန်တော်တို့ကောင်းကြီးပေးတာသူများကိုမျှော်ကြည့်တတ်ပြီးတော့သူများကိုအားကိုးရမှာသူများမျက်နှာကြည့်ရမှာစားတဲ့ဘဝဖြစ်ဖို့ဖခင်လုံးဝအလိုမရှိဘူးကျွန်တော်လုံးဝလက်မခံဘူးအဲ့ဒီကိစ္စကျွန်တော်ဒီ generation နားမထောင်တဲ့လူနားမထောင်တဲ့ပြဿနာမရှိဘူးဒါပေမဲ့ကျွန်တော်ဒီ generation ကတော့ထူးကိုထူးခြားရမယ်ငွေရေးကြေးနဲ့ဆိုင်တဲ့ကောင်းကြီးလုပ်ငန်းနဲ့ဆိုင်တဲ့ကောင်းကြီးမျက်နှာသာရခြင်းကောင်းကြီးကျမ်းမာခြင်းကောင်းကြီးအထူးခံစားတဲ့သူတွေဖြစ်ကိုဖြစ်ရမယ်အသက်ပြည့်နေရတဲ့ကောင်းကြီးမင်္ဂလာရှိကိုရှိရမယ်သူများကကြည့်ပြီးတော့အားကြတဲ့သူတွေဖြစ်ကိုဖြစ်ရမယ်အဲ့ဒီကြမှာကျွန်တော်တက်တည်ခံနိုင်မယ်မင်းတို့ကဘာကြောင့်ထူးခြားလဲယေရှုကြောင့်ထူးခြားတယ်ဆိုတာပြောနိုင်တဲ့သူတွေဖြစ်ဖို့ဘုရားကတို့ချီးမြှောက်မှာဖြစ်တယ်ဘုရားခင်နာမဘုန်းကြီးပါစေအာမင်ထူးကိုထူးခြားမယ်ဘေးနားမှာရှေ့ပြောတဲ့တင်းဒီထူးခြားသောသူဖြစ်တယ်လို့ပြောရအောင်ဟာလေလုယာတင်းဒီထူးခြားသောသူဖြစ်တယ်အာမင်တစက်မှရှော့စရာအကြောင်းမရှိဘူးသူများပြောလို့လည်းပြတ်တာမရှိဘူးအခုလည်းပါလဲဒီအမ online မှာ hot နေတယ်ပါလဲဆရာမုံတောင်ရဲ့နာယီလားမသိဘူး Rolex ဝတ်တာဟုတ်လားဘာဖြစ်လဲသူဝတ်တာယေရှုခရစ်တော်တော်မှာ Rolex မဝတ်ဘူးယေရှုခရစ်တော်တော် Rolex မပေါ်သေးဘူးပေါ်ရင်ယေရှုဝတ်မှာပဲဘာလို့တိလားသူဝတ်ထားတဲ့အဝတ်အစားယေရှုဝတ်ထားတဲ့အဝတ်အစားမဲတောင်ပြန်နှိုက်ရတယ်အဲ့ဒီကာလာတော့ယေရှုဝတ်တဲ့အင်ဂျီကအထက်ဆွမ်းတဲ့အောက်ဆုံးထိချုပ်ရိုးတစ်စက်မှမရှိတဲ့တထေးပဲဝတ်နိုင်တဲ့အင်ဂျီသူဝတ်ထားတာဒါမဲ့ယေရှုစည်းစိမ်ရှိပေမဲ့စင်ရဲခံတယ်ငါတို့အတွက်ကြောင့်ယေရှုတော်မှာမဝတ်တဲ့အတွက်ကြောင့်တင်မဝတ်ဘူးဆိုရင်ယေရှုအသေးခံလို့တင်အသေးခံမှာလားလဝကတိုင်မှာငိုလေမပြောချင်ဘူးဒါမဲ့ပြောလိုက်ပြီဟိုကျွန်တော်ကျမ်းစာနဲ့ပဲပြောတော့မယ်မဟုတ်ရင်ခန်းစားချက်တွေပြောတယ်ဖြစ်ကုန်လိမ့်မယ်ကျမ်းစာသွားမယ်နှစ်ကောခန်းကြီးရှစ်ငယ်ကိုမြန်လေးသွားမယ်နှစ်ကောခန်းကြီးရှစ်ငယ်ကို